မိုင်းငုံမြို့နယ်မှာ PSRF TNA အုပ်ချုပ်ရေးဖွဲ့ကမူရစေဝါ၃ဆွဲတူနဲ့ရောင်းဝယ်သူ၂ဦးကိုဖမ်းဆီးရမိတဲ့သတင်းကိုတင်ဆက်သွားပါမယ်။တောင်ပြည်နယ်တမဟာနစ်စစ်တေတာမိုင်းငုံမြို့နယ်နမ်သွေကျေးရွာမှာဩဂုတ်လ20ရက်နေ့က PSRF TNA အုပ်ချုပ်ရေးဌာနတိုက်နယ်အမှတ်3မှာမူရစေဝါ၃ဆွဲတူနဲ့ရောင်းဝယ်သူ၂ဦးကိုဖမ်းဆီးရမိခဲ့ပါတယ်။မွေးရစေဝါကင်းစင်ပပျောက်ဖို့အတွက်ဆောင်ရွက်နေတဲ့ PSRF TNA အုပ်ချုပ်ရေးဖွဲ့ကနမ်သွေရွာမှာမွေးစေဝါလိုက်လံရောင်းချနေတဲ့မိုင်းအောင်မိုင်းအသက်29နှစ်နဲ့မိုင်းစော်ထိုက်အသက်35နှစ်တို့ကိုပိန့်ဖြူနဲ့အတူဖမ်းဆီးရမိခဲ့တာပဲဖြစ်ပါတယ်။အဲ့ဒီမွေးစေဝါ၃ဆွဲသူနဲ့ရောင်းဝယ်သူ၂ဦးကို PSRF TNA ရဲ့မွေးစေဝါတိုက်ဖြတ်ရေးဥပဒေအရအရေးယူဆောင်ရွက်သွားမှာပဲဖြစ်ပါတယ်။